Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Adadam radam wabi diradiyam yame siddham. Adinevadi kamo bi kama wanda namatute. Adadam radam wabi diradiyam yame siddham. Adinevadi kamo bi kama wanda namatute. Adadam radam wabi diradiyam yame siddham. Adinevadi kamo bi kama wanda namatute. Dira joshi de meshi de ngô chê ni nai jang song jang nai da. Mandai ka mu nyan du nyan nyo shi ro mu do mya swa vya de shi me phya. Yanya adatam wa ji myo myo go ro mya yaya jo go lakao yanya pratam wa bhi yaya ji myo myo go ni ya lu kore du ro ba ru yaya jo go lakao. Esi da boro boriya mo do mo siya de no dariya hu. Ajahn dong ba na long thai yu lu la tau na ro mu a di a dai. Ne ba di ka mo bi yu a rai ma pao ki ya o bi miao si ro mu na di a kama san a di kama san a di u to kama a pong no di li. A di di sha pong di si ro me i kama on da kama go no. Shui pong no shin miya ta ki pe ya di shin mi pe ya a. No, yon na bong cho cho no do yi wa diya ho po go diya na po go kho so ta mo a cho no do yi. Namo do wa yu cho le so mo yue shen ho ma shao gara unyo chen di. A tu sen se ma tu yi pi pa si ta miya swa piya, miya swa piya. Po yi miya di gini ho jya me edi ba da. Edi ba. Edi bada wibin ne. Kunze nga wibin suri a chao li hu po yi miya. Tota na bada niya, abhita ma bada niya. Yinya biyakara na sui bido, to ni ne fwensu ho jya thawa. Ano fwensu thare kha jya ro. Bido to ni ne fwensu thare kha ma di. Fwense di. Edi bara wibin sura ga di, edi bara diya liba gu, piya shen, hoja de hali gu, edi bara wibin lu kora ba be. Taro di, edi bara wibin sura diya ba, poyi lu tau dan na ba niya, tau dan ni ne, tau dan ni ne le we, kwen sura ra si de, tau dan ni ne lalu sura ka ja ro, mho di u, di toda wibe apien go, di toda ane ne go, bir ma bazni ya ni ne le hot hasi de, penya poska ni ne le hot hasi de. Tapi toda anda bazni ya sura, edi ba liba ya tebe go, shimbya la babe, edi sura ka bale lu pie yo ye. Pi pio, pi, pi zi jen, pi zon jen, yao chen go, sulu la babe. Edi ba ra sura ha. Pi pi zon jen, chi ka jao liya miya pshit de, lu, lu pio ra. Tapi di bibi zonye jauh dia dia barai lu suwe di bibi tate sana wuriya seda wimanta lu kore di dia liba ha edi ba mi jauh mu mi swa biya si shebiya. Tapi di ma bangi ya ma ro dogo dra dia liba gu mi bang tong tong na tau ne wimanta ri pi sinya po saka mi ma ro wai nyo hore dai me dai ne sen na dai ne to dia ne me pi ri pi lo pi ho da ri ku to mi le dia a ku to mi le dia sa di pi mbo. Di edi bara dia sura ga, nyaswa biya singa toda na bani yama kulu hodi ne sura. Sadaro edi bara ida peku, sana tama di prana tengara tama na gadam edi badam, pawi di, wiri a tama di prana tengara tama na gadam edi badam pawi di, seda tama di prana tengara tama na gadam edi badam pawi di, wimanda tama di. Wimanta tamadi brana tenkara tamna gadam tamana gadam edi baran pavidi lo dilo audi tali hola aje oro blo hola suro sana edi bar sura bale sana edi bara sura bale suen kaden zabe ku sana tamadi brana tenkara tamna gadam edi baran pavidi
စန္ဒံစီဘိက္ခုတိပရင်ဂရိတ်ဝါလပတိသမာဓိလပတိစိတ်တေကခတံအယံဩဇတိသန္နသမာဓိသောအနုဘာကနုဘာနနံဘာကနအကုတလနံဓမ္မနံနုဘာဒါယစန္ဒံစနေတိဝါယမတိဝိရိယအာရပတိစိတ်တံဘဂနာတိပရယတိဥပ္ပာနနံဘာဝကနာအကုသလနံဓမ္မနံဘာနာယသန္တံစနေတိဝါယမတိဝိရိယအာရပတိစိတ်တံဘဂနာတိပရယတိနုဘာနနံကုသလနံဓမ္မနံဥပ္ပာဒါယသန္တံစနေတိဝါယမတိဝိရိယအာရပတိစိတ်တံဘဂနာတိပရယတိဥပ္ပာနနံကုသလနံဓမ္မနံသိတိယသမောတာယပိယောဘာဝယဝေဘုံလာယဘာဝနာယပါရိပုရိယသန္နံစနေတိဝါယမတိဝိရိယအာရပတိစိတ်တံဘဂနာတိပဒဟတိဣမေဩဇံတိပရဏသင်္ခါရာယံဣတိအယံဥစ္စသန္ဒသမတိဣမေသာပရဏသင်္ခါရာတရေကိစ္စဘိသိညွေတောဝဘိသိခိဗိတဝါသန္ဒသမတိပရဏသင်္ခါရောတွေဝသင်္ခံကိစ္စတိလို့ဘုရားရှင်ကအဲ့ဒီဝိဘင်းပါဠိတော်မှာအဋ္ဌိပါဒဝိဘင်းကိုအဲ့ဒီလိုဟောကြတယ်။အဲ့လိုဟောကြတဲ့အခါကျတော့အတိပ္ပေတွေကဘာတွေတော့ဘလို့အတိပ္ပေရောက်တာတော့ဆိုတဲ့အခါကျတော့ဘုန်းကြီးများဒီအဋ္ဌိပါ၄မျိုးကိုပွားများမဲ့ပုဂ္ဂိုလ်ဟာလည်းပဲအဋ္ဌိပါ၄မျိုးကို၄ပါးကိုပွားများတဲ့အတွက်ကြောင့်အဲ့ဒီမှာမနေ့ကတော့ပြောခဲ့တဲ့ဒီအဋ္ဌိပါ၄ပါးကိုပွားများတဲ့အခါမှာရရှိနိုင်တဲ့အကျိုးတရားများကိုပြောထားတယ်။အဲဒီပါဒ၄ပါးမှာဒီအဓိကဖြစ်တော့ဒီအဲဒီပါဒ၄ပါးကိုပွားများမဲ့ပုဂ္ဂိုလ်ဟာတဲ့အဲဒီပါဒ၄မျိုးကိုပွားများတဲ့ပုဂ္ဂိုလ်ဟာသာဏသမารိဗရဏသင်္ခါရတမ္မနာကတံဆိုပြီးတော့အဲဒီမှာဒါလေးကိုအထက္ကတဆေကဖွင့်ပြတယ်။ဘလို့ဖွင့်ပြလဲဆိုတော့ဒီသာဏရှိသွားရှိတဲ့သာနာရှိသွားရှိတဲ့သဘောတရားလေးတွေပါအတိအကျအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ဒီသာနာသမာဓိဗရဏသင်္ခါရတမ္မနာကတံသာနာရဲ့သန္တာရဲ့အဓိဒီအဓိပတိတတ်တာပေါ့သာနာအဓိပတိတတ်နေတဲ့အဓိပတိတရားလေးပါပဲသာနာသမာဓိဗရဏသင်္ခါတံဆိုတဲ့အတိုင်းပဲသန္တာကလွန်ကဲနေတဲ့သန္တာရှိတဲ့သမာဓိရှိတယ်အဲ့ဒီဗရ၄ပါးမှာဒီသာနာသမာဓိဗရဏသင်္ခါတံဆိုတဲ့သဘောတရားလေးဟာသာနာဆိုတဲ့အကြောင်းသဘောတရားလေးရှိတယ်။သမာဓိသာနာဟူသောအကြောင်းရှိတဲ့သမာဓိတနည်းအားဖြင့်ပြောရင်ဆန္ဒလွန်ကဲနေတဲ့သမာဓိဆန္ဒလွန်ကဲနေတဲ့သမာဓိကိုဒီလိုပြုလိုခြင်းနဲ့ပြုလုပ်ခြင်းနေတဲ့အလိုရှိတဲ့ပုဂ္ဂိုလ်ရဲ့ဆန္ဒတဲ့တနည်းအားဖြင့်ပြောရင်ဒီသာနာဓိပတိအဋ္ဌိဘက်ကိုရလိုတဲ့ဆန္ဒပေါ့အဋ္ဌိဘက်ကိုရလိုတဲ့ဆန္ဒကိုအဲ့ဒီမှာသာနာဓိပတိလို့ခေါ်တာဘာလို့အဋ္ဌိပါရရတဲ့ခါကျတော့ဘလို့လဲဆိုတဲ့ခါကျတော့မိမိတဏ္ဍမှာဇန်သမารိတွေဖြစ်နေတယ်အဲ့ဒီဇန်သမารိတွေကိုဖြစ်အောင်ဆိုပြီးတော့သန္ဓကအဋ္ဌိပတိတက်တာသာနာသမာသာနာသမာဓိပရဏသင်္ခါကတံဃာရသမနာကတံအဋ္ဌိပါရံဘာဝေတိဘာလို့ပြောရမလဲဆိုလို့ရှိရင်အဋ္ဌိပတိတက်ပြီးတော့မှအဲ့ဒီသန္ဓကိုအဋ္ဌိပတိတက်ပြီးတော့မှကုသိုလ်တရားတွေကိုအာဟုသူတရားတွေကိုမဖြစ်သေးတဲ့အာဟုသူတရားတွေကိုမဖြစ်အောင်အဲ့ဒီသန္ဓကိုဖြစ်စေတာတနည်းအားဖြင့်ပြောရင်ဝိရိယတွေကိုအားထုတ်တာတနည်းအားဖြင့်စိတ်ကိုတခါတည်းအဲ့မှာတည်တည်ငြိမ်ငြိမ်ဖြစ်အောင်ပြုလုပ်တာအဲ့ဒါကိုအနုဘာနာနံဘာအနုဘာဒံအနုဘာနာနံဘာဝကနာအာဟုတရနာဓမ္မနာနုဘာဒယသန္ဓံစနေတိသန္ဓကိုဥစည်းခိုင်းလိုက်တာသန္ဓကမဖြစ်ပေါ်လာသေးတဲ့အကုသိုလ်တရားတွေကိုကိုယ်တန်တမ်းမှာမဖြစ်ပေါ်အောင်သန္ဓကရှေ့သွားပြုတ်ပြီးတော့မှသန္ဓကအဓိပတိတက်တဲ့အခါကျတော့အဲ့ဒီမှာသန္ဓအဓိပတိတက်တဲ့အခါကျတော့ဝိရိယတွေလည်းလိုက်လာတဲ့စိတ်ကလည်းပဲအဲ့ဒီမှာတည်တည်ငြိမ်ငြိမ်ဖြစ်လာတဲ့သဘောအဲ့တော့ခါကျတော့ဒီအဓိပတရားတွေကိုရရဲဆိုတဲ့ဒီလိုသဘောပြောတာပါပဲသန္ဓအဓိပတိတက်အဓိပတိတရားလေးပါကအဓိကပဲအဲ့တော့ဒါရင်လားလို့ဆိုတော့မဟုတ်ဘူးဥပ္ပန္နနံပါဝကနံကုသလအကုသလနံဓမ္မနံဥပ္ပန္နနံပါဝကနံအကုသလနံဓမ္မနံဘာနာယဝါယမောဖြစ်ပြီးတဲ့အကုသိုလ်တရားတွေကို
ပေးဖို့ရန်အတွက်မဖြစ်ပေါ်လာအောင်နောက်ထပ်တစ်ခါမဖြစ်အောင်ပေးခြင်းကိုလည်းပဲဆန္ဒဥစည်းပြီးတော့ဆန္ဒအဓိပတိတက်တယ်ဆန္ဒကိုအဓိပတိတက်လိုက်တဲ့ခါကျတော့ဆန္ဒကိုဖြစ်စေတယ်ဆိုတဲ့ခါကျတော့ဆန္ဒအဓိပတိတက်တာဆန္ဒအဓိပတိပြုတက်လဲဆိုတော့ကိုယ့်ရဲ့စိတ်ဆန္ဒရဲ့မှာဟိုကငါတို့ဒီဆန္ဒဟာ ကုသိုလ်ဆန္ဒတွေဖြစ်တဲ့အတွက်ကြောင့်အဋ္ဌိပဒဂိုဠိကိုရကျင်တဲ့ခါကျတော့ကုသန္တမှာမဖြစ်ပြီးတဲ့အကုသိုလ်တရားဆိုတာဒီနေရာမှာဘာလို့ပြောရမလဲဆိုလို့ရှိရင်ဖြစ်ပြီးတဲ့အကုသိုလ်တရားတွေကိုကုသန္တမှာမဖြစ်အောင်ဆန္ဒကိုအဋ္ဌိပဒိဋ္ဌာတက်ပြီးတော့မှပြုလုပ်တဲ့အဋ္ဌိပါဒကိုဆန္ဒဋ္ဌိပါဆိုတဲ့အတိုင်းပဲဒါအကုသိုလ်တရားတွေကိုဖြစ်ပြီးတဲ့အကုသိုလ်တရားတွေ
လဲလို့မေးလို့ရှင်ဥပါနာနကုသလနာတတိယအတ္တမောတအာဥပါနာနကုသလနာအနုပါနာနကုသလနာဥပါဒါယသန္တန်စနေတိမဖြစ်ပေါ်လာသေးတဲ့အကုကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ဥပမာဆိုကြပါစို့ကိုကဝိပဿနာတရားတွေကိုလေ့ကျင့်မှုမရှိသေးဘူးတရားနာတာတွေကိုဝါသနာမပါဘူးတရားထိုင်တာကိုအလေးအကျင့်မလုပ်ထားဘူးဆိုရင်အဲ့ဒီတရားထိုင်တာတရားနာတာတွေကိုအလေးအကျင့်ဖြစ်လာအောင်ဆန္ဒကရှေ့ကနေပြီးတော့ဥဆောင်လိုက်တဲ့အခါကျတော့စိတ်ဆန္ဒတွေပြင်းထန်လာတယ်အဲ့ဒီစိတ်ဆန္ဒတွေပြင်းထန်လာအောင်ဒီဖြစ်လာတဲ့အခါကျတော့မဖြစ်ပေါ်လာသေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ဆန္ဒကဥဆောင်ပြီးတော့အဓိပတိတက်ပြီးတယ်သနာအဓိပတိတက်ပြီးတဲ့အခါကျတော့ဝိရိယနဲ့ကြိုးစားတယ်ဝိရိယစိတ်ကိုလည်းပဲတည်တည်ငြိမ်ငြိမ်ဖြစ်တဏှာထဲမှာယူထားပြီးတော့စိတ်ကလည်းပဲအဲ့ဒီသနာရဲ့အတိုင်းဖြစ်နေတယ်အဲ့လိုဖြစ်သွားပြီးတဲ့အခါကျတော့သနာရဲ့သဘောအတိုင်းပဲဝိရိယလည်းပဲကြိုးစားတယ်စိတ်ကလည်းပဲတည်တည်ငြိမ်ငြိမ်ဖြစ်တဲ့အခါကျတော့တမာရိရတယ်သနာတမာရိသနာကိုအဓိကအကြောင်းပြုပြီးတော့တမာရိဖြစ်တာဒါကိုပြောတာဒါနဲ့လားလို့ဆိုတော့ဒီဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေရှိတယ်အဲ့ဒီဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုထိတိယအတ္တမောတာယဘေဟောဘာဝါယဝေပုံလာယတဲ့ဒါကိုဘာပြောတာလဲဆိုတော့သာဏကိုအဓိပတိပြုလိုက်တဲ့အခါမှာဒီသာဏကမိမိနဲ့အတူတကဖြစ်ပေါ်ဖြစ်ပဲတရား၃မျိုးပေါ့အဲ့ဒီတရား၃မျိုးကိုလည်းပဲသာဏကဥဆောင်လိုက်တဲ့အတွက်ကြောင့်မိမိနဲ့အတူတကဖြစ်ပေါ်ဖြစ်တဲ့စေတုဝိရိယတို့ဝိမာန်တဆိုတဲ့ဒီသမာဓိတရားတွေကိုလည်းဖြစ်စေတဲ့အတွက်ကြောင့်ဖြစ်ပေါ်ပြီးတဲ့ဒီကုသိုလ်တရားတွေကိုပြတ်မသွားအောင်အစင်ဆက်ပြတ်မသွားအောင်ထိတိယအတ္တမောတာယတွေးတွေးဝေဝေနဲ့ဖြစ်မနေအောင်အတ္တမောတာယတုံ့လုံးမှုတွေဖြစ်မသွားအောင်ဘေယောဘာဝါယဩပွားတဲ့ပွားအောင်များတဲ့များအောင်ဝေပုံလာယတခါတဲ့ထပ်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 ပြီးတော့ကုသိုလ်တရားတွေတိုးပွားလာအောင်အဲ့ဒီကိုအားထုတ်နေတဲ့ကုသိုလ်တရားတွေတနည်းအားဖြင့်ပြောရင်သမထဘာဝနာဝိပဿနာဘာဝနာလို့ခေါ်တဲ့ဒီဘာဝနာတရားတွေကိုဖြည့်စည်းတဲ့သန္ဓအဓိပတိတတ်တဲ့သန္ဓလေးဟာအဲ့ဒါသန္ဓိတိပတ္တသန္ဓိတိပါရပါပဲတဲ့သန္ဓကြောင့်အဋ္ဌိပါရပြည့်စုံခြင်းတရားတဲ့သန္ဓကိုအကြည်မူပြုတဲ့အတွက်ကြောင့်သန္ဓာအဓိပတိတက်တဲ့အခါကျတော့အဓိပတိဖြစ်သွားတဲ့အခါမှာသန္ဓာအဓိပတိဖြစ်သွားတဲ့အခါကျတော့တမာတိဖြစ်သွားအောင်အဲ့ဒါသန္ဓာအဓိပတိတက်တဲ့အခါကျတော့အဓိပတိဖြစ်သွားတဲ့အခါမှာဗရဏဗရဏာဘိသင်္ခါတံဆိုတာဗရဏဆိုတာဘာလဲလို့ပြောရင်ဒီကိစ္စ၄ပါးကိုပြည့်စုံတတ်တဲ့ဝိရိယကိုလည်းသူကရစေတယ်အဲတမာတိဝိရိယပေါ့တမာတိဝိရိယကိုလည်းတခါတည်းတပေါင်းနဲ့တစုတည်းဒီလိုရစေတယ်ဆိုလဲဆိုလိုတဲ့သဘောကသာနာကိုအကြောင်းပြုပြီးတော့သာနာစတဲ့တရားတွေကိုဒီနေရာမှာစုပေါင်းပြီးပြတယ်ဆိုတာကအဋ္ဌိပတ်ဆိုတဲ့တရားတွေဟာစိတ်စေတသိက်တို့ရဲ့အစုတရားဖြစ်တဲ့အတွက်ကြောင့်သူ့ကိုပြည့်စုံတဲ့တရားအစုလို့ခေါ်တယ်ဥပေဒဥပါဒ။ဒါဖြင့်ဒီသံယုတ်တရားတွေနဲ့တကွာအတူတကွာဖြစ်ကုန်တဲ့အတွက်ကြောင့်သံယုတ်တရားတွေနဲ့အတူတကွာရှိဖြစ်တဲ့သဘောတရားတွေရှိမှသန္ဓာအဓိပတိနဲ့လိုက်လျောတယ်တနည်းအားဖြင့်ပြောရင်ဒီဝိရိယတို့စိတ်တို့ဝိမာန်တို့ကိုလည်းဒီမှာယူရတာပေါ့နော်အဲ့တော့ကြောင့်မလို့ဒီပြည့်စည်စေတယ်ဆိုတဲ့သဘောဟာဘာလဲလို့မေးလို့ရှိရင်သန္ဓာရဲ့အလိုကိုလိုက်တဲ့အတွက်ကြောင့်မိမိသန္ဓာမှာဖြစ်လာမဲ့
ဒီခန္ဓာမှာတဏ္ဍာအမှအစင်မှာဖြစ်နေတဲ့သဘောတရားတွေရုပ်လျော့စေတဲ့ဆန္ဒကြောင့်ဖြစ်ပေါ်လာမဲ့ရုပ်လျော့တွေစေနေတဲ့ဝိရိယတွေကိုလည်းဆန္ဒရဲ့အလိုကြောင့်ဝိရိယတွေတိုးတက်လာတယ်စိတ်တရားလည်းပဲဆန္ဒရဲ့အလိုကြောင့်စိတ်တရားလည်းတက်ကြွလာတယ်အလိုဖြစ်လာတဲ့အခါကျတော့တမာတိလို့ခေါ်တဲ့ဝိမန္တတမာတိဟာလည်းပဲပညာကလည်းတက်လာတယ်ဆိုတဲ့သဘောတရားလေးကိုဒါကိုပြောတာဒါကြောင့်မလို့မြတ်စွာဘုရားရှင်ကဒီအဋ္ဌိပါဒဝိဘဲမှာသန္တိဋ္ဌိပါဒဆိုတာအခြားဘာမှမဟုတ်ဘူးတဲ့ဆန္ဒကိုအဓိကထားပြီးတော့ဆန္ဒနဲ့အတုရဝဖြစ်ပေါ်ဖြစ်ပဲတရားတွေဟာလေဆန္ဒကိုဥဆောင်ပြီးတော့ဆန္ဒသမာတိဗရဏသင်္ခါရောယူဝလို့ခေါ်တဲ့ဆန္ဒကဥဆောင်လိုက်တဲ့အတွက်ကြောင့်ဆန္ဒရဲ့နောက်လိုက်တွေအကုန်လုံးဖြစ်ကုန်တာပဲဆိုပြီးတော့ဘုရားရှင်ကအဲ့ဒီလိုဟောထားတယ်အထက္ကတာမှာတော့ဥပမာဥပမေယလေးနဲ့ရေးထားပါတယ်ဥပမာဥပမေယလေးနဲ့ဘယ်လိုရေးထားလဲဆိုတော့သူ့မှာဒီဘယ်လိုခေါ်ရမလဲဆိုတော့ဆန္ဒဖြစ်တာနဲ့သူကဆန္ဒတရားတွေကလည်းရှေ့သွားပြုတယ်ဆန္ဒတွေရှိသွားပြီလို့ရှိရင်နိဗ္ဗာန်လို့ခေါ်တဲ့လောကုတ္တရာတရားတွေကိုလည်းဖြစ်စေတယ်။နောက်တစ်ခါဒီဝိရိယကိုဥဆောင်လို့ရှိရင်လည်းဝိရိယနဲ့နိဗ္ဗာန်ကိုဖြစ်စေတာပဲ။အဲစိတ်ကလည်းနိဗ္ဗာန်ကိုရစေချင်တာပဲ။နိဗ္ဗာန်ကိုဖြစ်စေတာပဲဆိုတော့ဆန္ဒစိတ်ဓာဝိရိယဝိမာန်စဆိုတဲ့ဒီလောကုတ္တရာတရားတွေကိုရဖို့ရန်အတွက်ဒီဆန္ဒရှိတယ်ပေါ့နော်ဆန္ဒမှာဒီလောကုတ္တရာတရားကိုရဖို့ရန်အတွက်ဓမ္မဆန္ဒလို့ခေါ်တဲ့ဒီတရားတွေ။ဩငါ့တဏ္ဍမှာမဖြစ်မနေဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့အဲ့လိုဖြစ်တဲ့ဆန္ဒမျိုးငါနိဗ္ဗာန်ကိုတော့မရမချင်းမရရအောင်ကြိုးစားမယ်ဆိုပြီးတော့အဲ့လိုလိုချင်တဲ့ဆန္ဒသဘောတရားလေးကိုဒါဒီမှာသန္တိတိပါရပါပဲ။ဆန္ဒကြောင့်လိုအပ်တဲ့အရာပြည့်စုံသွားတာကိုသန္တိတိပါလို့ခေါ်တာတဲ့။အဲ့ဒါကိုအဋ္ဌကထာဆရာကဘလို့ဥပမာပေးထားလဲဆိုတော့ဒီအမတ်ရဲ့သား၄ယောက်ရှိတယ်တဲ့သူတို့ဟာသူတို့ရဲ့ဌာနန္တရယာတုတွေကိုတောင်းတတဲ့အခါမှာတယောက်ဒီအမတ်တယောက်ရဲ့သားကဘာလို့အားထုတ်လဲဆိုတော့ရှင်မြတ်ထာမစီကခါစားပြီးတော့သူကပြုစုလုပ်ကျွေးတဲ့အလုပ်တွေကိုအားထားပြီးတော့ဒီရှင်မြတ်ကိုဘာလို့လဲသူကစီကခါစားပြီးတော့ယာတုရလိမ့်မယ်ဆိုတော့အနေနဲ့ယာတုရဖို့ရင်စီကခါစားတဲ့အလုပ်တွေကိုလုပ်တယ်တနည်းအားဖြင့်ပြောရင်ဟိုရှင်မင်းရဲ့အပြုစုအလုပ်ကြီးတွေကိုလုပ်တယ်ပေါ့နောက်တစ်ယောက်ကတော့အမတန်တတ္တိရှိတဲ့အတွက်ကြောင့်သူ့ရဲ့တတ္တိရှိတာကိုအကြောင်းပြုပြီးတော့ဘာလုပ်လဲဆိုရင်ရှင်မင်းဓမ္မစိက္ခာစားတယ်သူကအမတန်ရဲစွာတတ္တိနဲ့ရှိတယ်နောက်တစ်ယောက်ကတော့အမျိုးဇတ်ကိုအကြောင်းပြုပြီးတော့သူကရှင်မင်းဓမ္မစိက္ခာစားတယ်နောက်တစ်ယောက်ကတော့မင်းရဲ့အတိုင်းမင်းလို့ခေါ်တဲ့မင်းဓမ္မတိုင်မင်းညညောပြီးတော့မင်းတိုင်မင်းအမတ်ဖြစ်အောင်လို့သူကမင်းထံမှာစိက္ခာစားတယ်အဲ့တော့သူတို့၄ယောက်လုံးဒီအမတ်သားတွေထဲမှာပရမဆုံးအမတ်ရဲ့သားကဘာဖြစ်လဲဆိုလို့ရှိရင်ဒီအပမာရလို့ခေါ်တဲ့ဒီအမြဲမပြတ်ဒီမမေ့မလျော့ပဲနဲ့ပြုတဲ့အတွက်ကြောင့်သူ့ရဲ့စီးဝါးတွေဟာသူ့ရဲ့အကျိုးစီးဝါးတွေအောင်မြင်လာတဲ့အခါမှာသူရစေရလိုက်တဲ့ရာဓုဌာနန္တရကိုသူရလိုက်ပဲလို့ဆိုပြီးတော့အဲ့လိုကြိုးစိုးစားစားနဲ့ဘာလုပ်လဲဆိုတော့အလုပ်တွေကိုလုပ်တယ်။နောက်ဒုတိယအရဲ့အမတ်သားလည်းအတူတူပဲငါရဲစောတတ္တိနဲ့ရှိပြီးတော့အလုပ်တွေကိုကြိုးစားလုပ်မယ်ဆိုလို့ရှိရင်ငါတနေ့တော့ဒီရာဓုရမှာပဲဆိုပြီးတော့အဲ့လိုကြိုးစားပြီးတော့လုပ်တယ်တဲ့။နောက်ဒီတချို့သောဒီပုံကိုယ်တွေကတော့စင့်ပြေကိုသွားလိုက်တဲ့အခါမှာစင်မြေပြင်ရောက်တဲ့အခါကျတော့စင်မြေပြင်မှာစစ်တိုက်ဖို့ရန်အတွက်မစွမ်းနိုင်ဘူးမရဲဝုံပေါ့ဒါပေမဲ့လို့သူကဘလို့အောင်းမေ့လဲသူ့ကိုယ်သူဘလို့မှတ်ထားလဲဆိုတော့ဩရှင်မြေရဲ့အမှုဓာတ်လုတော့မယ်ဆိုရင်ပစ္စံဒရိယတ်တွေကိုငါသာမသွားလို့ရှင်ရှင်မြေရဲ့ပစ္စံဒရိယတ်လို့ခေါ်တဲ့နေသားပိုင်သားတွေကအကုန်လုံးပြည့်စည်သွားတော့မယ်သဘောထားနိုင်မယ်ဒါကြောင့်အဲ့ဒီအရာကိုမပြည့်စည်အောင်ငါစစ်သားဒီစေယထာဦးတနည်းအားဖြင့်ယထာရဲ့ရှိကနေပြီးတော့သဘုံတွေကိုနိုင်နေတဲ့အမှုကိုပြုပြီးတော့ရှင်မြတ်ကိုငါနှစ်သက်အောင်ငါအလုပ်တွေလုံးဆောင်ပြမယ်ဆိုပြီးတော့အဲ့ဒီလိုကြံစီပြီးတော့သူ့ရဲ့ရဲစွမ်းတတ္တိကိုပြတယ်တဲ့။နောက်တတ္တိယအမတ်ရဲ့သားကတော့ဒီရဲစွမ်းပြသည့်တဲ့
ဒီတတိတတိယအမရဲ့သားကဘာဖြစ်လဲဆိုတဲ့အခါကျတော့ရဲစွမ်းတတိပြတဲ့ပြပေမယ်လို့လေဒီသူ့ရဲ့ဒီတချို့သောပုံကိုယ်တွေကဘာဖြစ်နေလဲဆိုလို့ရှိရင်ယုံညံ့တဲ့အမျိုးဇာတ်တွေရှိတယ်အဲယုံညံ့တဲ့အမျိုးဇာတ်တွေကိုတုံ့တုံပြီးတော့မှငါယာဓုဌာနန္တရကိုဟိုပေးမယ်ဆိုရင်ငါ့ကိုပဲပေးနိုင်မယ်ဆိုပြီးတော့အဲယုံညံ့တဲ့အမျိုးသားဒီယုံညံ့တဲ့အမျိုးဇာတ်တွေကိုသူကတုံ့တုံရှင်းလင်းပြစ်တယ်တဲ့စရုဒ္ဓအမတ်ရဲ့သားကတော့ဘာဖြစ်လဲဆိုရင်ကောင်းတဲ့အမျိုးဇာတ်ရှိနေတော့ကောင်းတဲ့အမျိုးဇာတ်တွေလည်းရှိနေတဲ့အတွက်ကြောင့်သူကိုယ်တိုင်ကလည်းပဲအမျိုးဇာတ်ကကောင်းတဲ့အတွက်ကြောင့်တကယ်လို့များအဲမတိုင်ပင်အမတိုင်ပင်တတ်တဲ့ဓမ္မမို့ရင်မင်းတိုင်ပင်ရဲ့မင်းရဲ့အလုပ်တွေကိုမင်းရဲ့ဒီအခါစားလုပ်တဲ့အခါမှာတိုင်ပင်နဲ့တိုင်ပင်တိုက်တဲ့အလုပ်တွေကိုငါလုပ်မယ်ဆိုလို့ရှိရင်ငါတနည်းတော့ဒီယာရုဌာနန္တရတွေရနိုင်တယ်ဆိုပြီးတော့အဲ့လိုကိုဆိုင်ရဆိုင်ရအလုပ်တွေကိုလုပ်ကြတဲ့အခါကျတော့ကိုကျွမ်းကျင်တဲ့အလုပ်တွေကိုမိကိုအားထားတဲ့အနေနဲ့နောက်ဆုံးကျတော့ယာရုဌာနန္တရကိုရကြတယ်ရကြတဲ့အခါကျတော့အဲ့ဒီယာရုဌာနန္တရကိုရခြင်းအကြောင်းဟာမမေ့မလျော့ပဲနဲ့ဒီကိုကျွမ်းကျင်တဲ့အလုပ်တွေကိုလုပ်တဲ့အတွက်ကြောင့်အဲ့ဒီတနည်းတော့သူတို့လိုချင်တဲ့ယာရုဌာနန္တရတွေကိုရသလိုပဲတဲ့ဆန္ဒကိုအကြောင်းပြုပြီးတော့လောကုတ္တရာတရားတွေကိုလိုချင်တဲ့ပုဂ္ဂိုလ်ဓမ္မမို့ရင်လောကုတ္တရာတရားတွေကိုရရရကြောင်းကုသိုလ်ဖြစ်ကြောင်းဖြစ်ကြောင်းဆိုတဲ့ဓမ္မဆန္ဒလို့ခေါ်တဲ့ဓမ္မကိုလိုလားတဲ့အစ္ဆာတရားဆန္ဒကြောင့်ကိုယ့်ရဲ့အကျိုးတွေပြီးလာတဲ့အခါမှာအော်ငါလောကုတ္တရာတရားတွေကိုငါဖြစ်ဖို့ရန်အတွက်ငါသန္တမှာဖြစ်စေပြီးငါလောကုတ္တရာတရားတွေကိုဖြစ်စေတဲ့ဓမ္မမို့ရင်လောကုတ္တရာတရားတွေကိုထမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်လောကုတ္တရာတရားများကိုဖြစ်စေခြင်းမှာငါထမ်းဆောင်တဲ့တာဝန်ကငါမှာမရှိတော့ဘူးလို့စိတ်ထဲမှာအဲ့လိုကြံပြီးတော့ဒီဆန္ဒကိုအတိအမှုပြုတယ်ဆန္ဒကိုအတိအမှုအဓိကပြုတယ်ဆိုတာကဒီရှင်ရထပါဠမထေရလို့ပေါ့နော်ရထပါဠမထေရသူကဘာဖြစ်လဲဆိုတဲ့အခါကျတော့ရထပါဠတော့ကိုဟောရင်ဘုန်းကြီးတို့ကရှင်းနေမှာမို့လို့ရှင်ရထပါဠကသန္တာပေါ်မှာယံဖြစ်လို့တဲ့ဆန္ဒကပြင်းထန်တဲ့အခါကျတော့ရသားလေးရလဲတရားပဲဖြစ်နေတယ်။သားလေးရလဲတရားပဲဖြစ်နေတဲ့အခါကျတော့ဒီဖြစ်နေတဲ့ဒီအမတ္တမဒီမိဘကလည်းဒီသားလေးကိုပဲအရေးတကြီးကြည့်နေတဲ့အခါမှာသာသနာပေါ်ကိုဝင်တဲ့အခါကျတော့ယံပြုလို့တဲ့ဆန္ဒကပြင်းပြနေ။ပြင်းပြနေတဲ့အခါကျတော့တရက်မစား၂ရက်မစား၃ရက်မစား၄ရက်မစားတစ်ပတ်လောက်မစားတဲ့အခါကျတော့ဒါတစ်ပြေးပြေးအစားအသောက်တွေမစားဒီရဟမဝဲရဘူးဆိုရင်တော့မိဘတွေကတော့ဖြောင်းပြတယ်မဝဲဖို့သို့တော့မဝဲရဘူးဆိုရင်အသေးလားခံမယ်ဆိုတော့မိဘတွေကစဉ်းစားတယ်ဘယ်လိုစဉ်းစားလဲအော်ငါတို့သားလေးကိုရဟန်းပြုပြီးရဟန်းပြုဖို့အတွက်ခွင့်ပြုလိုက်တယ်ဆိုရင်ကိုငါတို့ကအသက်ရှင်ရှင်နဲ့မြင်ကြရအောင်ပဲတကယ်လို့သာငါတို့ကရဟန်းပြုခွင့်မပေးလိုက်ဘူးဆိုရင်မသားဟာဒီလိုပဲအစားမစားပဲနဲ့သေသွားနိုင်တယ်သူရဲ့ဆန္ဒတွေကိုလိုက်လျောလိုက်မယ်ဆိုပြီးတော့အဲ့ဒီလိုဆန္ဒတွေကိုလိုက်လျောလိုက်တဲ့အခါမှာရှင်ရတ္တပါဠမတေယသူရဲ့ဆန္ဒကိုအဓိကပြအဓိကထားပြီးသန္တန်တုဒံကတ္တဝါလောကုတ္တရာနိဗ္ဗာန်တေတိနိဗ္ဗာန်တေတိဆိုတဲ့အတိုင်းဆန္ဒကိုအဓိကအကြောင်းရင်းထားပြီးတော့ကုသိုလ်တရားတွေပွားများလိုက်တဲ့အခါမှာနောက်ဆုံးရဟန္တာဖြစ်သွားတယ်တဲ့ဒါဥပမာလေးပါပဲနောက်တစ်ခါသုရသတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကလည်းပဲသူရဲ့မင်းရဲ့ယာဒုဌာနန္တရတွေကိုရောက်တဲ့အခါမှာဝိရိယကိုအကြောင်းပြုပြီးတော့ပြုလုပ်တယ်ဆိုတဲ့အခါကျတော့ဝိရိယကိုဘယ်လိုပြောတယ်ဆိုတော့ကတင်းသာဘေကုဝိရိယဗရဏာသင်္ခါရသမ္မနာကတံဣတိပါဒံဘာဝိတိဝိရိယစေဘေကုအတိပရိင္ကတောနဝတိသမာဓိလဘတိစေတသိကကရံအယဝဇတိဝိရိယသမာဓိသောအနုပါဏဏဘောဂနံအကုသလနံဓမ္မနံအနုပါဒါယသဏ္ဍန်သနေတိဝါယမတိဝိရိယကိုအကြောင်းပြုပြီးတော့သူကလည်းကျိုးစားတဲ့တရားဖြစ်ပြတော့ဝိရိယအဓိပတိတတ်တာပေါ့ခုနပြောတဲ့အမရဲ့သား၄ယောက်ထဲမှာသုရသတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရှင်သောနာတို့လို့ရှင်သောနာတို့မထေရရှင်သောနာမထေဆိုတာအမတ္တမတိလောရဲ့ကံရဲ့သွားရဲ့လာရဲ့ဆုံးဖြတ်ရဲ့ထဲခါမှာရှင်သောနာမထေဟာတကယ်ဝိရိယကိုအကျိုးပြုပြီးတော့ကျိုးစားပြီးတော့မှဖြစ်တယ်နောက်ဆုံးတော့ရဟန္တာဖြစ်သွားတယ်အကျိုးဒါဘုန်းကြီးတို့ဝိနည်းစာမဲ့မာဝက်ကမာဒီဟောကြားထားတာရှိတယ်ရှင်သောနာမထေရဲ့ဝတ္ထုအဲ့တော့ဒီ
သူရသတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာနောက်ဆုံးတော့သူရသတိကိုအကြောင်းပြုပြီးတော့ဝိရိယကိုအကြောင်းပြုပြီးတော့သူဟာယာဓုဌာဏန္တရသွားတယ်ပဲဆိုတဲ့အခါကျတော့အတ္တကတာဆရာကဘယ်လိုဖွင့်ပြလဲဆိုတော့ရှင်သောနာမထေရလိုပဲတဲ့ရှင်သောနာမထေရရဲ့ဝတ္ထုဟာအဲ့ဒီအတိုင်းပဲရှင်သောနာမထေရကဒီဘုရားတရားတော်တွေကိုကြားနာခြင်းတဲ့အခါကျတော့ကြိုးစားပန်းစားနဲ့တခါတည်းဒီတရားတွေအထုတ်တဲ့အခါမှာနောက်ဆုံးတော့ရှင်သောနာမထေရညာဖြစ်သွားတယ်ပေါ့ဒါကြောင့်မလို့ရှင်သောနာမထေရဲ့ဝိရိယဟာလည်းဒီလိုပဲနောက်ဆုံးတော့နိဗ္ဗာန်တရားကိုရသွားတယ်ဇာတိတံပတိလို့ခေါ်တဲ့ဒီအမျိုးဇာတ်နဲ့ပြည့်စုံခြင်းကြောင့်ယာဓုဌာဏန္တရရသလိုပဲစိတ်ကိုအဓိကထားပြီးတော့အဓိပတိတက်တဲ့အခါကျတော့စိတ်ကလည်းပဲအဓိပတိတက်တဲ့အခါမှာစိတ်တရားသိထက်မြက်နေပြီစိတ်တရားဒါဝမဖြစ်ပြောင်းကြိုးစားခြင်းလေဆိုလို့ရှိရင်အဲ့ဒါဒီစိတ်တော်တော်ကိဉ္နာမနာသိစတိဆိုတဲ့အတိုင်းစိတ်တရားကိုလိုချင်တဲ့ကုသိုလ်တရားတွေပေါ်မှာလိုချင်တဲ့စိတ်ပြီးပြင်းထန်နေပြီဆိုလို့ရှိရင်အဲ့ဒါသမ္မုဒ္ဓမထေလို့ခေါ်တဲ့ထေရဂါရမှာသမ္မုဒ္ဓမထေဆိုတာရှိတယ်။အဲဒီသမ္မုဒ္ဓမထေကလည်းပဲသူကအမတ္တမစိတ်တွေကတခါတည်းဒီဖျားတရားတော်ကိုနာကြားခြင်းနဲ့စိတ်ပြီးသူတန်တမ်းမှာအမတ္တံကိုတခါတည်းဟိုထက်ထက်တန်တန်ဖြစ်နေတဲ့အတွက်ကြောင့်ဒီသမ္မုဒ္ဓမထေရဲ့ဝိထုဆောင်တွေပြောနေမယ်ဆိုရင်ခွန်ကြီးတို့နည်းနည်းရှင်းနေမှာမို့လို့တနည်းအားဖြင့်ပြောရင်စိတ်တွေကိုကားတဲ့အဓိပတိတောင်းလုပ်လိုက်တဲ့အခါကျတော့ဒီသမ္မုဒ္ဓမထေရနောက်ဆုံးတော့ဒီယန္တာဖြစ်သွားတဲ့ဆိုတဲ့အကြောင်းဒီထေရဂါရမှာအဲ့ဒီလိုဟောကြားထားတာရှိတယ်။သူကစိတ်ကိုအကြောင်းပြုပြီးတော့နောက်တစ်ခါဒီယာဓုဌာဏန္တရကိုရနေတဲ့ဒီပုဂ္ဂိုလ်တွေထဲမှာဘာဖြစ်သွားလဲဆိုတဲ့အခါကျတော့ဒီမောဂရာဇာလို့ခေါ်တဲ့ဒီမထေတစ်ပါးရှိတယ်အင်္ဂုတ္တဧကကနိဗ္ဗာန်ဣတရကဝတ္ထုမှာမောဂရာဇာထေရဆိုတာရှိတယ်အဲဒီမောဂရာဇာဆိုတဲ့ဒီမထေရလည်းပဲအဲဒီလိုပဲတခါတည်းသူကသူမင်းတိုင်မင်းအမတ်ကမင်းတိုင်မင်းမိုးရံမင်းတိုင်မိုးရံအတွက်သူရဲ့ဒီအမျိုးဇတ်တွေဟာကောင်းမွန်မွန်ကြိုးစားပန်းစားပြီးတော့ဒီစောင့်စည်းတဲ့အတွက်ကြောင့်နောက်ဆုံးတော့မင်းတိုင်မင်းရဲ့အမတ်ဖြစ်သွားသလိုပဲဒီယာဓုဌာဏန္တရသူရောက်သွားတဲ့အပုဂ္ဂိုလ်လိုပဲဝိမန္တအဓိပတိလို့ခေါ်တဲ့ပညာအထွတ်ထိပ်ရောက်သွားတယ်ပညာကအဓိပတိတက်လိုက်တဲ့အခါကျတော့အဲ့ဒီမှာနိဗ္ဗာန်တရားလို့ခေါ်တဲ့ဒီမောဂရာဇမထေရပညာအထွတ်ထိပ်တက်တဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုရင်နောက်ဆုံးမှာပညာဟိုအကြောင်းပြုပြီးတော့သူကဒီနိဗ္ဗာန်တရားတွေကိုရသွားတယ်ဆိုလိုတာကတော့ဒီအဓိပ္ပာယ်၄ပါးထဲမှာသာနာကိုအဓိပတိတတ်မယ်ဝိရိယကိုအဓိပတိတတ်မယ်စိတ်ကိုအဓိပတိတတ်မယ်ဝိမာန်တလို့ခေါ်တဲ့ပညာကိုဒီတတ်မယ်ဆိုရင်အဲ့ဒီတရားတွေဟာသာဏနောက်ကိုအကုန်လာရတာပဲဝိရိယနောက်ဝိရိယအဓိပတိတတ်မယ်ဆိုရင်ဝိရိယနောက်လာရတယ်စိတ်ကအဓိပတိတတ်မယ်ဆိုရင်စိတ်နောက်ကိုလာရတယ်ဝိမာန်တလို့ခေါ်တဲ့ဒီတရားတွေဟာလည်းပဲပညာတရားတွေအားလည်းပဲအဲ့ဒီမှာပြည့်စုံသွားတဲ့အခါကျတော့သူတို့ဟာအဋ္ဌိပတ်လို့ခေါ်တဲ့ဝိမန္တအဓိပတိတတ်တဲ့အခါကျတော့ကိုယ်တဏ္ဍမှာဖြစ်ပေါ်ခြင်းနဲ့ဒီကုသိုလ်တရားလို့ခေါ်တဲ့လောကုတ္တရာတရားတွေကိုလက်လန်းမီစွာလွယ်လွယ်ကူကူနဲ့ရနိုင်တဲ့အဓိကဘာကြောင့်လဲဆိုလို့ရှိရင်သာဏကအဓိပတိတတ်နေတယ်ဝိရိယကလည်းအဓိပတိတတ်နေတယ်စိတ်ကလည်းအဓိပတိတတ်နေတယ်ဝိမာန်တလို့ခေါ်တဲ့ပညာကလည်းအဓိပတိတက်နေတယ်တဲ့ဒါကိုဘုရားရှင်ကဒီဟာတရားတွေလိုချင်တယ်ဆိုရင်တနည်းအားဖြင့်ပြောရင်ကိုယ်တန်တမှာမဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်ပေါ်အောင်သာနာကလည်းအဓိပတိတက်တဲ့အခါမှာမဖြစ်ဘူးဝိရိယလည်းအဓိပတိတက်တဲ့အခါမှာမဖြစ်ဘူးစိတ်ကလည်းအဓိပတိတက်တဲ့အခါမှာမဖြစ်ဘူးဝိမာန်တလို့ခေါ်တဲ့ပညာတွေအဓိပတိတက်နေရင်လည်းမဖြစ်ဘူးဆိုပြီးတော့ဘုရားရှင်ကအဲ့ဒီအဋ္ဌိပတ်အကြောင်းတရား၄မျိုးကိုပြည့်စုံခြင်းအကြောင်းတရား၄မျိုးကိုဟောပါတယ်။အဲ့ဒီလိုပဲဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုမဖြစ်ပေါ်အောင်စောင့်ထဲတဲ့နေရာမှာလဲသာဏကအဓိပတိတက်ဖို့လိုတယ်။ဝိရိယကအဓိပတိတက်ဖို့လိုတယ်။စိတ်ကအဓိပတိတက်ဖို့လိုတယ်။ပညာအဓိပတိတက်ဖို့လိုတယ်။ဒါတရား၄ပါးကိုဟောတယ်။နောက်တစ်ခါမဖြစ်ပေါ်လာသေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ကြိုးစားတဲ့အခါမှာကလဲတောင်းတောင်းသာဏနဲ့မဖြစ်နိုင်ဘူးတောင်းတောင်းစိတ်နဲ့မဖြစ်နိုင်ဘူးတောင်းတောင်းဝိရိယနဲ့မဖြစ်နိုင်ဘူးတောင်းတောင်းသမာဓိနဲ့ပညာနဲ့မဖြစ်နိုင်ဘူး
အဓိပတိတတ်တဲ့အမတန်ကိုမှတကယ်ရွရွချွန်ချွန်တိုက်ပွဲဝင်နေတဲ့သူရဲ့ကောင်းစစ်တီလိုလည်းပဲအဓိပတိတတ်ပြီဆိုရင်ကိုလိုချင်နေတဲ့ပန်းတိုင်ကိုရောက်နိုင်တယ်တနည်းအားဖြင့်ပြောရင်နိဗ္ဗာန်လို့ခေါ်တဲ့လောကုတ္တရာတရားတွေကိုမဲ့လေးပါးဖို့လေးပါးနိဗ္ဗာန်တရားကိုရနိုင်တယ်ဆိုတဲ့အကြောင်းကိုခေါ်ရတာမဉ္ဇဉ်ဘုံဉ္ဇဉ်ကိုရပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကပြည့်စုံပြီပေါ့ဒါကိုဒီမှာအဋ္ဌိပတ်လို့ခေါ်တာဒါဘုန်းကြီးတို့ဒီတကောအဋ္ဌိပတ်တကောအဋ္ဌိပတ်လို့ပြောနေတဲ့နေရာမှာအဋ္ဌိပါဒဆိုတာပြည့်ပြည့်စုံတာပဲကိုယ်ရဲ့ဆန္ဒရဲ့အလျောက်ပြည့်ပြည့်စုံနေတယ်ဝိရိယရဲ့အလျောက်ပြည့်ပြည့်စုံနေတယ်စိတ်ရဲ့အလိုလျောက်ပြည့်ပြည့်စုံနေတယ်ဒါအဋ္ဌိဆိုတဲ့သဘောဟာဆန္ဒကိုဗရဏပြုပြီးတော့မိမိတဏ္ဍာမှာဖြစ်စေတဲ့ဒီခန္ဓာ၄ပါးပေါ့စာတိဒါဝပင်ဒီဗရဏသင်္ခါရလို့ခေါ်တဲ့ဝိရိယကိုအကြောင်းပြုပြီးတော့မှဖြစ်တဲ့သဘောတရားတွေဒါကြောင့်ဘုန်းကြီးတို့ဒီအဋ္ဌိပတ်ကိုအဋ္ဌိပါဒဖြစ်တယ်ဆိုတာဒီတကယ်ဒီကိုဒီပါနဲ့ပြည့်စုံတဲ့ဒီကိုဒီပါနဲ့ပြည့်စုံတယ်လို့ဗမာတွေကတော့ပြောကြတယ်တကယ်တော့ဒီအဋ္ဌိပါဒဆိုတဲ့တရားတွေဟာကုသန္တမာဒီလိုအပ်နေတဲ့လောကုတ္တရာတရားတွေပြည့်စုံသွားတယ်တနည်းအားဖြင့်ပြောရင်မဉ္ဇဉ်ဘုံဉ္ဇဉ်နေရပြီးတော့နိဗ္ဗာန်ကိုရဖို့ရဒီသာဏဝိရိယစိတ်တဝိမာန်တခေါ်တဲ့အဋ္ဌိပါဒတရား၄ပါးကပြည့်စုံအောင်လုပ်ပြီးခြင်းအတွက်ကြောင့်ဒါအဋ္ဌိပါဒလို့ခေါ်ပါတယ်နော်ဒါကြောင့်မလို့ဘုန်းကြီးတို့ဒါနဲ့ပတ်သက်ပြီးတော့ဒီအဋ္ဌိပါဒဝိပင်ကတော့အဲ့ဒီလောက်ပါပဲအဲ့ဒီဟိုအဋ္ဌိပါဒဝိပင်ဟောပြီးတဲ့ခါကျတော့အဋ္ဌိပါဒဝိမာပြီးမှအနေနဲ့ဟောတာရှိတယ်ဒါတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေအတွက်အဲပြည့်စုံလို့ဟောတယ်ပြင်းဒီပညာဗျာကရဏလို့ခေါ်တဲ့ကုသိုလ်မြည်တဲ့အဋ္ဌိပါဒအကုသိုလ်တော့မရှိဘူးပေါ့ဗျာကတမြည်တဲ့အဋ္ဌိပါဒစသည်ဖြင့်ဘုရားရှင်ကအဲ့ဒါတွေကိုဝေဖန်ခွင့်ပြတယ်အဲ့တော့ဒီဟာအချင်းချင်းအနေနဲ့တော့အဋ္ဌိပတ်ဆိုတာကိုယ်ရဲ့ဆန္ဒတွေကြောင့်ပြည့်ပြည့်စုံသွားတာတွေစိတ်ကြောင့်ပြည့်ပြည့်စုံသွားတာတွေဝိရိယကြောင့်ပြည့်ပြည့်စုံသွားတာတွေပညာကြောင့်ပြည့်စုံသွားတာတရားတွေကိုအဲ့ဒါကိုအဋ္ဌိပတ်လို့ခေါ်တယ်ဆိုပြီးတော့ဒါမြတ်စွာဘုရားရှင်ကဒီအဋ္ဌိပါဒဝိပင်းမှာဒီလိုဟောထားတယ်။ဒါကြောင့်မလို့ဘယ်ရာမျိုးမဆိုလိုချင်တဲ့ဆိုရင်ဆန္ဒလည်းပဲအဓိပတိတက်ပြီးတော့တမာတိဖြစ်ဖို့လိုတယ်အဝိရိယလည်းတမာတိအဓိပတိတက်ပြီးတော့တမာတိဖြစ်ဖို့လိုတယ်စိတ်ကလည်းပဲအဓိပတိတက်ပြီးတော့တမာတိဖြစ်ဖို့လိုတယ်ပညာကလည်းအဓိပတိတက်ပြီးတော့ပညာတမာတိဖြစ်ဖို့လိုတယ်ဒီဟာတွေနဲ့ကင်းပြီးတော့မှပြည့်စုံနေဆိုတာမရှိဘူးတဲ့ဒါကြောင့်မလို့ဒီခန္ဓာ၄ပါးလို့ခေါ်တဲ့ဝိညာဉ်ခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာတွေပြည့်စုံနေဆိုတာဟာဒီသာဏစားတဲ့သဘောတရားတွေကြောင့်ပြီးပြည့်စုံတာကိုဒီမှာဟောကြတာပါပဲ။ဒါကြောင့်မလို့ဒီအဋ္ဌိပါဒဝိပင်းပြီးတဲ့အခါကျတော့ဘုန်းကြီးများဒီဘုဇင်္ဂဝိပင်းလေးကိုဟောတယ်။အဲ့တော့ဘုဇင်္ဂဝိပင်းမှာတော့ဘုန်းကြီးတို့ကြည်ရဲ့ပြည့်ပြန့်ကိုဟောမှဖြစ်မှာ။ဘာလို့လဲဆိုတော့ဘုဇင်တရားဆိုတာကဒီဘုန်းကြီးတို့အားလုံးနဲ့သိနေကြတယ်နေမကောင်းထိုင်မကောင်းတဲ့ပုဂ္ဂိုလ်တွေဘုဇင်တရားတွေကိုနားကြတယ်။မြတ်စွာဘုရားနေမကောင်းတော့ကလည်းပဲဘုဇင်တရားတွေကိုနားတယ်ဒါဘုဇင်တရားဆိုတာကဘာ၄လဲလို့မေးလို့ရှိရင်မြတ်စွာဘုရားရှင်ကဒီဘုဇင်ကဝိပင်ကတော့မှာဘုဇင်ကဝိပင်မှာဘယ်လိုဟောတာလဲဆိုတော့တတဘုဇင်ကသတိတံဘုဇင်ကောဓမ္မဝိစီယတံဘုဇင်ကောဝိရိယတံဘုဇင်ကောပိဋိတံဘုဇင်ကောပတ္တတိတံဘုဇင်ကောတမာရိတံဘုဇင်ကောဥပေက္ခတံဘုဇင်ကောဘုဇင်ခုနှစ်ပါးရှိတယ်အဲ့ဒီမှာသတိတံဘောဇင်ဆိုတာဘာလေးလဲလို့မြင်တတာကတမောသတိတံဘောဇင်ကောဣရာဘိကုသတိမဟောတိဗြဟ္မေနသတိနေပကိနသမ္မနာကတောစိရာကတံမိစိရာပါစိတံမိသတိတာဟောတိအနုသတိတာအနုသတိတာယံဟောသတိသတိတံဘောဇင်ကောသောတထာတတော်ဝေရံတော်တံဓမ္မံပညာယဘဝိစိနတိဘဝိစရတိပရိဝိမံသမာပစ္စတိယံဩဇတိသံဓမ္မဝိစယတံဘုဇင်ကိုတသတံဓမ္မပညာယဘဝိစိနတောဘဝိစိရတောပရိဝိမံသမာပစ္စတောအာရတံဟောတိဝိရိယံအတ္တလိနံအယံဩဇတိဝိရိယတံဘောဇင်ဩအရတ္တဝိရိယတာဥပ္ပေသတိ
ပိရိနိဒာမိသာယံဝောဇတိပိရိသံဝောဇင်ောပိတိယမနတကာယောပိတံပတံပတိစိတ်တံပိပတံပတိကာယောပိပတံပတိစိတ်တံပိပတံပတံပတိအယံဝောဇတိပတတိသံဝောဇင်ောပသရကယတာသူကိနောစိတ်တံတမာရိယရိယံဝောဇတိတမာရိသံဝောဇင်ောသောတထာတမဟိတံစိတ်တံတာထုကဣဇုဥပိခိတာဟောတိယံဝောဇတိဥပိခာတံဘောဇင်ကိုတဲ့ဟောအဲ့ဒါကိုသူကဒီတတိတံဘောဇင်ဝိရိယတံဘောဇင်တမာရိတံဘောဇင်ပိဋိတံဘောဇင်ဝေပတ္တိတံဘောဇင်ဥပိခာတံဘောဇင်ဆိုတဲ့ဒီ49ပါးကိုအဲ့ဒီမှာဟောပြတယ်တထာဘောဇင်ကတတိတံဘောဇင်ဟောဓမ္မဝဇိယတံဘောဇင်ကိုဝိရိယတံဘောဇင်ကိုဣတိသံဘောဇင်ကိုပတ္တိသံဘောဇင်ကိုတမာရိသံဘောဇင်ကိုဥပိ္ခာသံဘောဇင်ကိုဒကမသတိသံဘောဇင်ကိုထားရှာရည်တဲ့တထကတံဘောသတိသံဘောဇင်ကိုအာရိဇဒံဓမေသူသတိအာရိဘိဒါဓမေသူသတိဩဣဇဒသနာမဘိဒါသနာမသတိပြေရှိရမယ်ယရာတိဣဇဒံဓမေသူသတိဒရာပိသတိသံဘောဇင်ကိုဘေညာယသံဘောဒါယနိဗ္ဗာနာယသောတတိဒရဝိဗိဒာတံမေသူတတိဒရပိသတိသံဘောဇင်ကိုအဘိညာတံဘောဓာယနိဗ္ဗာနာယသောတတိဆိုပြီးတော့ဘုရားရှင်ကဝိဝင်းပါဠိတော်တွေကိုအဲ့လိုဟောတယ်။ဘုန်းကြီးတို့ပြည့်စည်ပါဠိတော်မှာတော့ဘယ်လိုဟောထားလဲဆိုတော့သံသာရိသန္တရာတဏ္ဏသဗ္ဗဒုက္ခဝိနာသနေဒရဓမေသာဘောဇင်ငေမာရတိနာပမတနေဘောဇေတဝါယေစီမေတတ္ထာတိဘဝမုဒ္ဒသောဓမ္မအာသာရိမသရာပြတေအမတံနိဗ္ဗယံကတသံသာရိခန္ဓာထတ္တကွမလပေဆက်ဆက်ဆက်ဖံဃာသံသရာဇဝနိုင်သံသရာတဏံထတ္တလေလေမယဆဲပဲအမြဲလှဲ့သူနတ်လူမြတ်မာတတဝါတို့သဗ္ဗဒုက္ခဝိနာသနိစိဟေအဖုံးဘောမျိုးစုံတို့ကိုအကုန်ပေတ္တပြည့်စည်တတ်ကုန်သောမာရတိနာဗမတိနိမာစစ်တိတသိင်းလုံးဝကဲ့အောင်နေနေချေမုံဓကုံသောဘုဒ္ဓင်းရဲ့တတိကိုတတိကိုသည့်ဘောဇင်တတိကိုသစ္စာကိုသည့်ဘောဒီသစ္စာကိုသည့်ဘောရီသင်ဝင်အဝဲအပါအင်္ဂါစိတ်ဖြစ်ကုန်သောဘုဒ္ဓင်းရဲ့သစ္စာကိုသည့်ဘောရီသင်ဝင်အဝဲအပါအင်္ဂါစိတ်ဖြစ်ကုန်သောတတ္တဓမေသတတိအစာဟောပြညွန်ကြားခုနှစ်ပါးသောတရားတို့ကိုဘောဇေတဝါအမတေခင်းဉာဏ်မြေယသိတော်မူကြကုန်၍ဩတ္တမကိလေသာညစ်အပြစ်စင်ဖြူမြတ်တော်မူကြကုန်သောရေစာဤမေတ္တာပါရမီဘွဲ့လာခွင့်သာလဲရမဟုဆိုအကျင့်ပုဂ္ဂိုလ်တို့သည်တိဘောဝဘဝသုံးသွယ်ထောက်အတေမမောဒကဉာဏ်အထိုးရအမှန်လွတ်မြောက်တော်မူကြ၏ကုန်ပြီတေတ္တာဘဝသုံးသွယ်ဘဝဝတ္ထုကကိုလုံးဝကျော်ပြတ်ဘူပုဂ္ဂိုလ်အရှင်မြတ်တို့သည်အဇာတိတပံအတ္တပြန်ဖြစ်လာပြီးဇာတိလည်းမရှိတတ်သောအဇရံဆွေမြေယိုရင်ငကိုကင်း၍အိုမင်းခြင်းလည်းမရှိတတ်သောအပြန်၏နာယခြင်းရာယောဂလည်းမရှိတတ်သောအမတ္တပိစုံပန်၏အခြေယွင်းပြီးသိခြင်းလည်းမရှိတတ်သောနိဗ္ဗာန်ေခဝင်းတို့ဘေကင်းအေကင်းရမန်နေညနေဗံကိုကတအတုမဲ့ရဒုက္ခစံစီရောက်တော်မူကြလေကုန်တည်းဆိုပြီးတော့အချီးဆိုပြီးတော့49ပါးကိုရွတ်လို့ရှင်ဒီလိုအကျိုးတရားတွေရနိုင်တယ်ဆိုပြီးတော့လောကမှာဒီဆုံးတရားတွေကိုကြောညာပေါ့လေအမှားတော့လောကစကားနဲ့ပြောမယ်ဆိုရင်ဒီဆေးလေးစားရလို့ရှင်ဘလို့အကျိုးတရားတွေရတယ်ဆိုတာဆေးအညွန့်ပါပဲဒီဘုဇင်တရားတွေကိုပွားများလို့ရှင်ဘယ်လိုအကျိုးတွေရတယ်ဆိုတဲ့ဟာကိုအညွန့်ကိုဒီနိဒန်းလို့ခေါ်တယ်အချီးနိဒန်းလို့ပါဠိလိုတော့ဒီရှင်းစကားတော့ဒီလိုခေါ်တယ်လောကမှာတစ်စုံတစ်ခုဒီအရာအကြောင်းအရာတွေပြောတော့မယ်ဆိုရင်ဖတ်တဲ့ပုဂ္ဂိုလ်တွေရွတ်တဲ့ပုဂ္ဂိုလ်တွေနားကြားတဲ့ပုဂ္ဂိုလ်တွေကိုဒါတွေဖတ်ချင်လာအောင်ရွတ်ချင်လာအောင်သူရဲ့အကျိုးတွေကိုအာနိသင်တွေကိုပြောပြတာအဲ့တော့ဘုဇင်ခုနှစ်ပါးမှာဒီဟာကပြောရတော့မဟုတ်ဘူးဒါရှေ့ဆရာတော်တွေကရေးထားတာဘုဇင်အချီးလို့ခေါ်တယ်နိဒန်းလို့လည်းခေါ်တယ်တနည်းအားဖြင့်ပြောရင်ကြောညာပေါ့လေဒီဆေးရဲ့ကြောညာပဲဆေးကဘယ်လိုတွေတောက်တောက်ရင်ပျောက်တယ်ဆိုတာ
ဒါဖြင့်ဒီ48ပါးကိုပွားများရင်ဘာတွေဖြစ်တာလဲဆိုတော့သူသူငါငါတော်ဝါဒီတဘွားပြီးတော့အစမထင်သန္တရာမှာအစမပြတ်ဆက်ဆက်မပြတ်ဖြစ်လာတဲ့ဒီခန္ဓာအစဉ်အတန်းကိုသန္တရာလို့ခေါ်ကြတာဒီလိုမယမနာဖြစ်ပွားပြီးတော့ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နဲ့သန္တရာမှာခန္ဓာအစဉ်ဒီအထက်ထဖြစ်နေတာကိုပဲသန္တရာလဲနေတယ်လို့ဆိုရတဲ့အတွက်ကြောင့်ဒီသန္တရာဆိုတဲ့ခန္ဓာအစဉ်အတန်းကြီးဟာဒုက္ခလားဒုက္ခလားစဉ်းစားကြည့်လိုက်ရင်ဒုက္ခဆိုတာဘဝထင်တာပဲရှိတယ်တကယ်တမ်းကျတော့ဒုက္ခမဟုတ်ပဲနဲ့ဒုက္ခတွေကြီးဖြစ်နေတယ်တဲ့အနတ္တိခန္ဓာသမားဒုက္ခခန္ဓာနဲ့တူတဲ့ဒုက္ခမရှိဘူးလို့ကဓမ္မပရပါဠိတော်မှာဒီလိုဟောထားတယ်ကိုယ်ကိုယ်တိုင်ကတော့ဖြစ်ချင်းပြည့်ချင်းတွေကိုနှိမ့်ဆက်ပြီးခံရတဲ့ဒုက္ခတွေဖြစ်နေတဲ့အပြင်ဇာတိဇရာဗျာတိမရဏလို့ဒုက္ခပရိဒေဝဒုက္ခဒေါမနတလို့ခေါ်တဲ့ဒုက္ခမျိုးစုံတွေကိုလက်ခံပတ်သိမ်းပြီးတော့ထားတဲ့တရားတွေဖြစ်လာတဲ့အခါကျတော့ခန္ဓာနဲ့ဒုက္ခဒုက္ခနဲ့ခန္ဓာဆိုတာခွဲမရအောင်ပဲဖြစ်နေတာပဲ။ဒါကြောင့်ဘုန်းကြီးတို့ဒီတရားတော်ရှိတယ်လေဒုက္ခမေဝတိသံဘောတိဒုက္ခံဒိဋ္ဌတိဝေတိသာနိညတရာဒုက္ခသံဘောတိနိညာဒုက္ခအတိရောစတိဖြစ်လာသည်များဒီဒုက္ခတွေဟာခန္ဓာတွေပါပဲခန္ဓာတွေပါပဲဖြစ်ပြီးတဲ့အခါကျတော့ဒီနေတာနဲ့ဒီခန္ဓာတွေပဲတီးပြီးတော့ချုပ်ပြောက်သွားတာလည်းဒီခန္ဓာတွေပဲဒါဖြင့်ဒီဒုက္ခခန္ဓာမှတစ်ပါးဒုက္ခခန္ဓာမှတစ်ပါးအခြားဒုက္ခခန္ဓာဖြစ်လာတာဆိုတော့မဟုတ်တော့ဘူးဒုက္ခမှတစ်ပါးအခြားတရားတွေချုပ်တာလည်းမရှိဘူးဖြစ်တာလည်းဒီဒုက္ခပဲဒီတာလည်းဒီဒုက္ခပဲချုပ်တာလည်းဒီဒုက္ခပဲဆိုပြီးတော့ဒုက္ခတွေကိုပြောထားတာဒုက္ခမေဝရဟိတံဘောတိဒုက္ခံဝေတိတ္တိဝေတိသာနိညတရာဒုက္ခသံဘောတိဒုက္ခံနိညာဒုက္ခနိရောဓတိဒုက္ခတွေပဲဖြစ်တယ်ဒုက္ခတွေပဲတည်တယ်ဒုက္ခတွေပဲချုပ်တယ်ဒါကြောင့်မို့ပြိဿသမုပ္ပါမှာဘုရားရှင်ကဧဝမေတ္တာကေဝရတာဒုက္ခခန္ဓာတာသမုဒယောတိတို့ကတော့ချမ်းသာလို့ထင်နေတာပဲတကယ်တော့ချမ်းသာတက်တဲ့ချမ်းသာမဖက်တဲ့တက်တဲ့ဆင်းရဲတဲ့အဆုကြီးပဲဆင်းရဲခြင်းနဲ့ရင်ဆိုင်နေရတဲ့ဆင်းရဲခြင်းအဆုဆင်းရဲဒုံကြီးပါလားလို့ဆိုပြီးတော့ပြိဿသမုပ္ပါမှာသန္တရာမှာခန္ဓာတွေရဲ့ဖြစ်ခြင်းဟာဒုက္ခဖြစ်တာပဲဆိုပြီးတော့ပရိစ္ဆသမုပ္ပါဒ်မှာဘုရားရှင်ကအကြောင်းကျဆက်ပြီးတော့အတိတ်နဲ့ပြစ္ဆုတ်ပန်းပြစ္ဆုတ်ပန်းနဲ့အနာကတပတ်ပြီးတပတ်ခန္ဓာတွေဆက်လဲပြီးတော့ဝိုင်းနေတဲ့ဆက်ဝိုင်းဆိုတဲ့အတိုင်းပဲသန္တရာဆိုတာကအဲ့လိုလဲနေတာသန္တရာဆက်ဝိုင်းနေမှာလေးနေရမမြဒုက္ခတွေပါသလားလို့ဆိုတဲ့အခါကျတော့ဒုက္ခမပါဘူးဒုက္ခတွေပဲဖြစ်နေတာဒုက္ခတွေကလက်ဆက်သွားပြီလားလို့မေးအဲ့ဒီဒုက္ခတွေကအပြည့်မတတ်နိုင်ဘူးဒါဖြင့်ဒုက္ခတွေအပြည့်တတ်ဖို့ရန်အတွက်ဘာရှိရမှလဲဆိုတော့ဘောဇဉ်တရားရှိရမယ်ဘောဇဉ်တရားမရှိမဖြစ်အလွန်ရေးကြည့်တဲ့တရားပဲဒါကြောင့်မလို့ဘောဇဉ်တရားကအဲ့ဒီတန်ត្រာဝဆင်းရဲဒီမှာလွတ်ကင်းအောင်ဖြိုခွင်းနိုင်တဲ့တနည်းအားဖြင့်ပြောရင်အဲ့ဒီဆက်ကြီးကိုလယ်နေတဲ့တန်ត្រာဆက်ကြီးကိုရပ်အောင်လုပ်နိုင်တယ်တဲ့ဒါကြောင့်သဗ္ဗဒုက္ခဝိနာတိဆင်းရဲမျိုးစုံအဘုံဘုံကိုအကုန်ပဲဖြတ်ကျက်စီတကုံတော်လို့ဘုဇင်းမှာဘုဇင်းရဲ့အတော်ဒီဘုဇင်းကတော့ရဲ့အညွန့်လေးမှာအဲ့ဒီလိုယူထားတာဒါဖြင့်ဒီမြတ်စွာဘုရားကဒီဘုဇင်းတော်ကိုဘုရားတရားတော်ကိုဂုဏ်ပြုတာဖြစ်တဲ့ကြောင့်မြတ်စွာဘုရားလည်းဟောထားတယ်ခုနပြောတဲ့အတိုင်းဘိက္ခုရေရဟန်းတို့ကျင်းမာများစွာလိလာများစွာလိလာပြုအပ်ကုန်၍အပြည့်ကင်းတဲ့တန်လဲတန်ရှင်တဲ့ဝိဒုက္ခမှလည်းထွတ်မြောက်ကုန်တဲ့ဘုဇင်းခန္ဓာပါတို့သည်သူတရားတို့ပွားများမှုများသမျှပြုလုပ်သောပုဂ္ဂိုလ်ဖို့ကောင်းစွာအကျွဲ့မဲ့ဝိဒုက္ခကုံဆုံးခြင်းကိုထောက်ဆောင်တတ်တယ်လို့ဥမာဝကသာယုဒေသနာတော်မှာအဲ့ဒီလိုဟောထားတာဒါဖြင့်ဘုဇဉ်တရားတွေကိုပွားများလို့ရှိရင်မြတ်စွာဘုရားကဟောထားတယ်အဲ့ဒါဒီဝိဒုက္ခရဲ့အဆုံးကိုပို့နိုင်တယ်ဆိုတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုယ်တိုင်လည်းပဲနေမကောင်းမကြမ်းမတဲ့အခါမှဒီဘုဇဉ်သုတ်တွေကိုပဲပြန်ပြီးတော့နာကြတယ်နော်ရှင်မမောက်ကလန်းတို့နေမကောင်းတဲ့အခါမှလည်းဒီလိုပဲနာကြတယ်ရှင်မကတ္တပါတို့နေမကောင်းတဲ့အခါမှလည်းဒီလိုနေကြနာကြတယ်ဒါဖြင့်ဒီကိလေသာဆတဲ့တရားများအပြည့်မကင်းဘူးမတန့်ရှင်းဘူးဒုက္ခတွေကိုဖြစ်စေတဲ့တရားတွေတဲ့ဒါတွေကိုချက်ပြီးတော့ဒါဒီတရားတွေကိုဖြစ်ပွားစေတဲ့ပုံကမှဆင်းရဲဆိုတာလွတ်မြောက်ဖို့ဆင်းရဲကထွက်မြောက်ဖို့ဆိုတာမရှိဘူးချမ်းသာဖို့ဆိုတာမဖြစ်နိုင်ဘူးဆင်းရဲမှုသာလည်းဖြစ်တယ်တဲ့ဘုဇဉ်တရားတွေကိုပွားများလို့ရှိရင်ကိလေသာအပြည့်ကင်းစင်တဲ့အတွက်ကြောင့်တန်လဲတန်ရှင်းတဲ့ဝိဒုက္ခမှလည်းထွက်နိုင်တဲ့
ဝိရောဂကိုကုံဆုံးနိုင်တဲ့တတိရှိနေတဲ့အတွက်ကြောင့်ဒီ49ပါးကိုပွားပါဆိုပြီးတော့ဘုရားရှင်ကအဲ့ဒီမှာဟောထားတယ်ဘယ်လိုဟောထားလဲယန္တုတဲ့ချိန်မှန်များစွာလေ့လာပြရတဲ့ဘုန်းရှင်တရားမှာတေဝမကဝတရားဆိုတဲ့ဒီဘက်ကန်းကနိဗ္ဗာန်ဆိုတဲ့ဟိုဘက်ကန်းကိုရောက်ချင်းကိုဒီတရားတွေကဒီပြုလုပ်ပေးနိုင်တယ်ဆိုပြီးတော့အဲ့ဒီလိုဟောတယ်ဘုန်းကြီးတို့နေလာကဒီဘက်ကန်းနိဗ္ဗာန်ဆိုတာဟိုဘက်ကန်းဒီဘက်ကနဲ့ဟိုဘက်ကနဲ့ကုဖို့ရံအတွက်ဆိုတာကသံသရာကြီးရရှိတယ်ဘောကသံသရာတေမူမကဝတ်ဆိုတာမိမိတို့ဖြစ်နေရတဲ့ဒီဘက်ကနိဗ္ဗာန်ဆိုတာဟိုဘက်ကမရောက်သေးတဲ့ခါကျတော့တစ်ဖက်နဲ့တစ်ဖက်ကုဖို့ဆိုတာခက်တယ်နိဗ္ဗာန်ဆိုတဲ့ဟိုဘက်ကကတော့ဒုက္ခငြိမ်းနေတန်တိဒုက္ခနဲ့ဘုဇဉ်တရားများတေမူမကဝတ်ဒုက္ခနဲ့ကနေပြီးတော့ဒီဘက်ကကနေပြီးတော့ဟိုဘက်ကကိုအရောက်ပို့နိုင်တဲ့အတွက်ကြောင့်အဲ့ဒါဒီဘုဇဉ်တရားတော်ဒီကိုမြတ်စွာဘုရားရှင်ကဒီဘုဇဉ်ဒီဝိဘင်္ဂပါဠိတော်မှာလည်းပဲမြတ်စွာဘုရားရှင်ဟောထားတယ်။ဒါဖြင့်ဒီဘုဇဉ်တရားတွေကိုစဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘုဇဉ်တရားများဟာဆင်းရဲဒုက္ခကိုဖြည့်ဆည်းနိုင်တဲ့အကြောင်းကိလေသာတွေကိုဖြည့်ဆည်းနိုင်တဲ့အတွက်ကြောင့်ဒုက္ခခန္ဓာတွေဟာကိလေသာတွေကြောင့်ဖြစ်ရတာများတဲ့အတွက်ကြောင့်ဖြစ်တဲ့အတွက်ကြောင့်ဒုက္ခဒီခန္ဓာတွေပေါ့နော်ဘုန်းကြီးတို့လူပဲခန္ဓာဝိညာဉ်ခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ဆိုတော့ခန္ဓာကနာယုတ်နန္တရားတွေဟာကိလေသာတွေကြောင့်ဖြစ်တဲ့အခါကျတော့အဲ့ဒီကိလေသာတွေကိုပယ်လိုက်ရင်ဗမာစကားပုံပြောသလိုအရင်လဲတော့အပြားထင်းပြဆိုတာလို့ဒုက္ခတွေကကုန်သွားတာပေါ့ဒါကြောင့်မလို့ဒီကိလေသာဒုက္ခတွေကိုဖြည့်ဆည်းနိုင်မှုဂုံကိုပြလို့တဲ့အတွက်ကြောင့်မာရသေနာဗမတ္တိနိမံစစ်တီရဲ့တသိင်လုံးဝခဲ့အောင်နေနေချေမုန်းတတ်တယ်လို့အဲ့ဒီမှာဒီဘုဇင်ရဲ့ဘုဇင်ကတုတ်ရဲ့ဒီမိသားလို့ခေါ်တဲ့အချီးမှသူကအဲ့ဒီလိုရေးသားထားတယ်။ဒါပြင်မာရသီနာဗမတိနေဆိုတဲ့အတိုင်းမမင်းရဲ့စစ်တီတွေဆိုတာဘာလဲလို့မေးလို့ရှိရင်ကာမတိပထမသီနာဒုတိယအရတိဟောစတိဒတိယခုတ်ပြီးခုတ်ပြီးပါသတိစရုပ်တိတဏ္ဍာဘောစတိပင်စမံဌိနမိတံတိသတ္တာပိရုပောစတိတတမိဝိသိကိစ္စတိမေခောထံဘောတိအထမောတဲ့ကာမတိပရမသီနာဒုတိယအရတိဩစတိတတိယခုတ်ပိပါတာတိသရုပ်တိတဏ္ဏဘောစတိပင်စမံဌိနမိတံတိသတ္တာပိရုပောစတိတတမိဝိသိကိစ္စတိမေခောတံဘောတိအထဘောတဲ့လာဘောတိလောကောတက္ကရောမိစ္ဆာလာဒောစာယောယတောယောသတ္တနံသမုခံတိပရိစ္ဆာအဝဇာနာတိဒါနမှုစီတေတိတသေနာကန္နတာပိဒါနမှုစီတေတိတေတိနာကန္နတာပိဘာရိနိနာနာအတုစီဇာနာတိဇိတဝဇာလပတိဒုက္ခံတာနမုစီတေတိနာကနတာပိပါရိမိနာနာအတုရောစီနာတိဇိတဝဇာလပတိဒုက္ခံဆိုပြီးတော့အဲ့ဒီမှာမန်စစ်တီရဲ့စစ်တတ်ဒီအကြောင်းကိုပြောတယ်ပရမစစ်တတ်ကဘာလဲဆိုတော့ရူပတ္တခန္ဓာရတ္တဖုဋ္ဌဘလို့ခေါ်တဲ့အာယု၅ပါးကာမဂုဏ်တရားလို့ခေါ်တဲ့ဝိထုကာမလိုလားတတ်မဲ့လိုလားတတ်မဲ့နှစ်သက်အပ်တဲ့အရာဝတ္ထုတွေကိုဒီဝတ္ထုကာမလို့ခေါ်တာအဲ့ဒီဝတ္ထုကာမမှာတွေ့တာတတ်မဲ့တတ်တဲ့လိုလားတတ်မဲ့တဲ့တဏှာလို့ခေါ်တဲ့ကိလေသာကိုတော့ကိလေသာကာမလို့ဆိုရတယ်ကာမကာမဂုဏ်တို့သည်တေသင်မာနမိပထမအာဥဇာပထမဖြစ်သောအသင်နာစစ်တံများပေသည်ဘုရားရှင်ကအဲ့ဒီမှာဟောထားတာရှိတယ်ဘုရားရှင်ကမနတ်ကြီးကိုမိတ်တဲ့အခါမှာဘောရီပဲနဲ့ရွှေပလင်းအောင်တဲ့အခါမှာမာနကိုတခါလေးပြောလာတာကာမကာမဂုံတရားတို့သည်ဒေသင်မာနဤပရမအာဥအစပရမဖြစ်သောသင်္နာစစ်တံများပြီ။ဟောပရမစစ်တတ်မိမိတဏ္ဍာမှာဖြစ်ပေါ်နေတဲ့ဒီတရားတွေကိုမစစ်တတ်လို့ဘာလို့ဆိုရတာလဲဆိုတဲ့အခါကျတော့မာနကသရဝါရီကိုအကုသိုလ်ပြုတာပဲကြိုက်တယ်ကုသိုလ်ပြုတာမကြိုက်ဘူး။သန္တရာကိုသူ့နယ်လို့သူကယူဆထားတဲ့အကြောင်းသန္တရာလဲလီသူကခြိုက်လီလူတွေအာဟုသူများများလို့လေသူကပြောလေ
လူတွေအကုသိုလ်ရအောင်သူကလက်စားလေအော်သူကလူတွေအကုသိုလ်တွေနဲ့ပြောနေလေမန္တကြီးကကြိုက်လေသန္ဓရာထဲမှာလဲနေလေသူကအပေါင်းဖော်ရရလေဒါကြောင့်မလို့ဒီသန္ဓရာဝတ်ထဲကလဲနေတာကိုသူကကြိုက်တယ်မြတ်စွာဘုရားကတော့သန္ဓရာဝတ်မှာထွတ်မြောက်အောင်ဟောတဲ့အတွက်ကြောင့်မြတ်စွာဘုရားလည်းသူမကြိုက်ဘူးသန္ဓရာဝတ်မှာထွတ်မြောက်အောင်လုပ်နေတဲ့ပုဂ္ဂိုလ်တွေလည်းဘာနာကမကြိုက်ဘူးသူ့ရဲ့နယ်ပယ်ကလွတ်သွားမှကြောက်တယ်တနည်းအားဖြင့်ပြောရင်လူမအသိအပင်တွေကိုသူကတီထောင်တဲ့လူမအသိအပင်ရဲ့ခေါင်းဆောင်ကြီးပေါ့အဲဒီလူမအသိအပင်ကနေပြီးတော့သူ့လူမတွေသူ့အသိအပင်တွေကထွက်သွားမှကိုစိုးရိမ်နေတဲ့အတွက်မကြိုက်တဲ့အတွက်ကြောင့်အဲ့ဒါသူကအဲ့ဒီလူမအသိအပင်ကိုတီထောင်တဲ့အခါကျတော့အဲ့ဒီလက်နဲ့တင်နေသူကကာကွယ်လာဒီတော့ကာမစတဲ့တရားများသူ့ကာမစတဲ့တရားများဖြစ်စေတာသူ့မှာသူ့အလိုလိုက်သူ့အကြိုက်ကိုဖြစ်နေလို့သူ့ကိုကျေးဇူးပြုနေလို့ဖြစ်နေလို့သူ့ရဲ့စစ်တာလို့ဒီလိုဆိုရတာတနည်းအားဖြင့်ပြောရင်မာနရဲ့အကြိုက်လုပ်နေတဲ့အတွက်ကြောင့်ဒီတရားတွေကမာနရဲ့စစ်တပ်အနေနဲ့လို့ဆိုရတာဒီတရားတွေကသူ့ရဲ့စစ်တပ်တွေလို့သူကထင်နေတယ်ဒီထင်ရှိနေတယ်လို့မြတ်စွာဘုရားကဒါကိုဆိုလိုခြင်းဖြစ်တယ်ပေါ့နော်ဆိုလိုရခြင်းဖြစ်တယ်နောက်တစ်ခါနံပါတ်2ကတော့အရတိတဲ့မပြောမှုစစ်တပ်ဆိုတာရှိတယ်ဒီမပြောမှုစစ်တပ်ဆိုတာဘုန်းကြီးတို့အာလုံးကြည့်လိုက်ကာမဘုံသားသတ္တဝါတွေဖို့ကတော့ကာမဆိုတဲ့မာစစ်တအမြဲတမ်းတိုက်ခံနေရတဲ့အတွက်ကြောင့်ဒီနေရာကနေပြီးတော့ကာမကိုခွာပြီးတော့ယဟန်ပြုတော်တော်မာနေစိတ်ရင်းနဲ့နေရာဝင်ပြီးတော့တရားအားထုတ်ဓမ္မမို့ရင်လူများကလည်းမိမိရဲ့အိမ်မသားတွေသမီးတွေကိုခွာတဲ့တော့ခွာကမ္မထမ်းကြောင်းသွားတရားအားထုတ်ကာမကိုခွာဒါပဲဒီကာမကိုခွာပြီးတော့တရားအားထုတ်တဲ့အခါကျတော့တရားကတိုးတက်လာရင်တော့ကျင့်နေပြီးတော့နှစ်သက်ပျော်ရွှင်စရာဖြစ်တယ်တကယ်လို့များဒီအာထုတ်မှုတွေကနီးလန်းမကြဘူးနီးလန်းမကြဘဲနဲ့တရားဖြစ်စဉ်တွေမတိုးတက်ဘူးဆိုရင်တော့ဘာဖြစ်လာလဲဆိုတော့ကြားတော့ညှင်းငွေ့လာ။အိုးတောတောင်ထဲမှာသွားနေရတာကစိတ်ငြင်းတဲ့နေရာမှာမပြောတော့ဘူး။ဟိုသားကြီးသမီးကြီးကိစ္စတွေပြန်လို့ထားကောင်းပါလေ။အိမ်လုံးတရားများတယ်ဆိုပြီးတော့အဲ့ဒီဟာတွေနဲ့ဒီပျော်မွေ့နေတဲ့ပုံစံတွေကိုအရတိလို့ခေါ်တယ်။ဒါကြောင့်မလို့လွန်မြတ်တဲ့သမထတရားဝိပဿနာတရားတွေအားထုတ်တာမပြောတော့ဘူးအဲ့လိုမပြောတာကိုအရတိလို့ခေါ်တယ်ဒီအရတိဆိုတော့မာနရဲ့စစ်တပ်အတိုက်ခံရတာပဲတဲ့ဒုတိယအရတိဟောဇတိအရတိတော့တောင်ဆင်ញရနိုင်မပြောမှုတရားတို့နိုင်မပြောပိုက်ဘူးကိုဒေသင်မာနဤဒုတိယနှစ်ခုများသောသေနာစစ်တပ်ဝူ၍ဟောဇတိဆိုအပ်ပါပြီတဲ့ဟောမပြင်းပြင်းနေတယ်တရားတွေအာမထုတ်ခြင်းမူကုသိုလ်တရားတွေအာမထုတ်ခြင်းမူအဲခုနလိုပဲအဲဝိပဿနာတရားတွေအာမထုတ်ခြင်းမူဘာဝနာတရားတွေအာမထုတ်ခြင်းမူသမထတရားတွေအာမထုတ်ခြင်းမူကောင်းတာဆိုရင်လုပ်ဖို့ရအတွက်ခြင်းကနေတယ်မကောင်းတာတွေလုပ်ဖို့အတွက်ခြင်းကများတယ်ဘာကြီးရကိစ္စဟိုးလို့ဒီလို့ဟိုကိစ္စဒီကိစ္စတွေဒီလိုလုပ်တာများနေတယ်ဆိုရင်အရတိပဲအရမာနရဲ့စစ်တီတွေအတိုက်ခံရတာအဲ့ဒီမှာတွေလက်နက်ကချလိုက်ရတယ်အဲ့လိုလုပ်အောင်လည်းအလုံးများနေအောင်လည်းမာနကြီးကခံစင်ထားတယ်မာနကြီးကဒါလည်းလမ်းညွှန်ပေးတယ်အဲ့ဒီလိုလူတွေကတရားဓမ္မမှာမပြောပိုက်လေးမာနကကျေနပ်လေးအဲ့တော့အားဒီတရားတွေကိုမတိုးတက်အောင်ကလည်းအမျိုးမျိုးဘုံဘုံနဲ့သူကချင်းချပြီးတော့လမ်းမှန်နိမမဖြစ်အောင်သူကလမ်းညွှန်ပြတယ်အဲ့ဒါလေးမာနကသဘောကျလေးဟောဘုရားမြတ်သတိထားစရာပေါ့အားရတိပြင်းရင်မှုကုသိုလ်တရားတွေကိုတော့တဲ့အခါမှာပြင်းနောက်တစ်ခါဆာလောင်မှုနံပါတ်3မာနရဲ့စစ်တပ်ဆာလောင်မှုစစ်တပ်ဆိုတာရှိတယ်အဲ့လိုမပြောတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ခௌတာပိပါဒာဆာလောင်မှုဆိုတာရှိတယ်ညာဆိုတာသူတစ်ပါးပြီးတဲ့ဟာဥစားတာစားတဲ့အခါကျတော့ကိုကချိုတာစားခြင်းပဲချင်းနာကိုစားတယ်ချင်းနာကိုစားခြင်းပဲချိုတာကိုစားရတယ်ပူတာကိုစားခြင်းပဲအေးတာကိုစားရတယ်စသည်ဖြင့်ညာဆိုတာလေသူတော်ကပြေးမှစားရတဲ့ခါကျတော့ဒိဝါဝလင်းလင်းစားခြင်းမှလည်းစားရမယ်ဆွနေစားတဲ့ခါကျတော့မြတ်မြတ်တတလည်းစားခြင်းမှစားရမယ်ဘောဇနာမတ်တေညူရအစားအစာတွေမှစားတဲ့ခါကျတော့အတိုင်းတာအနေနဲ့စားရတဲ့ခါကျတော့ပိစဝေခဏနဲ့ဆင်ခြင်ပြီးတော့စားရင်စားတယ်ဝါရင်ဝါတယ်မျိုးရင်မျိုးတယ်တော့တင်းတော့တယ်လို့ဘောဇနာမတ်တေညူရမှဒီအစားအစာတွေကိုစားတဲ့ခါမှပိစဝေခဏတွေနဲ့ဆင်ခြင်ပြီးစားရတဲ့ခါကျတော့တခါတည်းမှာလူတွေလိုပဲအချိန်မီစားတဲ့စားစားလို့ရှိရင်စားလို့ရတာမဟုတ်ဘူးရန်တော်တွေဆိုတာကသူရဲ့စားတဲ့အချိန်ရှိတယ်ဒါကြောင့်အဲ့လိုတွေစားလာတဲ့အခါမှာ
โอ้ဘိုက်ကစားတယ်အိမ်ကြီးသားပဲကောင်းပါတယ်စသည်ဖြင့်အဲ့ဒီလူဖြစ်လာတယ်နောက်ကစားတဲ့သဘောပေါ့လူတွေမှာတော့တရားထုတ်တော့မယ်ဆိုရင်တိတ်ဒီအဝစားပြီးတော့ကျင်သမင်းအစီရစ်ပြီးတော့တခါလေအိတ်ချင်တဲ့တရားတွေဖြစ်လာတဲ့ခါကျတော့စားတဲ့ခါမှာစားလာတယ်အေဂျင်နာကလို့မြတ်မြတ်တရားစားတဲ့အခါကျတော့စားတယ်အရန်တော်စားတဲ့အခါကျတော့ဘာဖြစ်နေလဲအစီရရဲ့ပြီးတော့အစာရီအစီရပြီးတော့အိတ်ချင်းနေတဲ့စားလောင်းနဲ့အခါကျတော့တရားအထုလို့တရားမတက်ပြန်ဘူးဒီတကကောင်းမြန်မြန်စားတဲ့အခါကျတော့လည်းပဲဘာဖြစ်လဲတရားတွေကတခါလေအာမထုတ်နိုင်ပဲနဲ့အိတ်ငိုက်နေတယ်ဒီနာမိတ်တာတွေများတယ်ဒါကြောင့်မလို့စားတဲ့အခါကျတော့လေဒီတရားတွေကဆာလောင်တဲ့အတွက်ကြောင့်တရားတွေကကြီးကြီးနက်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 တက်တက်နဲ့ကိုအားထုတ်ခြင်းနဲ့အတူမပေါ်လာဘူးဒါကြောင့်တရားကတစ်ဖက်မတရားတာကတစ်ဖက်တရားကလည်းမတက်အဲ့လိုတရားမတက်တဲ့အခါကျတော့အိတ်နေတဲ့အခါကများတယ်စားပြီးကောင်းတဲ့အခါကျတော့တရားမတက်ဘူးတရားထိုင်နေရင်နဲ့ဌိနမိတ်တာညများတယ်တခါလျှော့စားလိုက်ပြန်တော့လေစားတယ်အော်အဲ့ဒီမှာလုံးပြပါချာလေရိုက်ပြီးတော့တခါလေတရားကမတက်နိုင်တော့ဘူးတရားမတက်တဲ့အခါကျတော့ဒီဆာလောင်မှုသိမှုကိုအကြောင်းပြုပြီးတော့တရားမတက်တဲ့အတွက်ကြောင့်အိုးတရားအမထုတ်တာပဲကောင်းပါလေကိုကနဲ့ကိုကတော့စီကျိုးလေးရှိလို့ညနေလေးတော့ဇာမနေ့လေလေးတော့ဇာမဘာလေးတော့ဇာယာမစသည်ဖြင့်ကိုရဲ့ဆာလောင်မှုသိကိုအကြောင်းပြုပြီးတော့ကိုတခါလေညာတာလိုက်တဲ့အခါကျတော့တရားတွေမတက်တော့ပဲနဲ့မန်စစ်ဒီရဲ့ဆာလောင်တက်ခိုက်မှုဒီဟူသောမန်စစ်တီရဲ့တက်ခိုက်ခြင်းကိုခံရတယ်တတရားဒါကြောင့်မလို့တတရားခௌတာပြိပာသာဒီခௌတာပြိပာသာအစာစာဆာလောင်မှုတေမှုကိုတင်သင်မာနဤတတရားသုံးမှုများသောဒေနာစစ်တာဟူ၍ဟုတ်ကြသည်ဆိုအပ်ပါ၏တဲ့မြတ်စွာဘုရားရှင်ကဒါရင်လားလို့ဆိုတော့နံပါတ်၄ကဆာလောင်မှုတေပြီးတဲ့အခါကျတော့နံပါတ်၄ကတဏှာဆိုတဲ့စစ်တပ်တွေရှိလာပြီတဲ့အစာစားခြင်းတဲ့အခါကျတော့ဘဝဝတောင်းတဒီဟာဝတောင်းတလို့အာသာလို့ခေါ်တဲ့တဏှာပေါ်တယ်ဒါကြောင့်မို့အာသာလို့ခေါ်တဲ့တဏှာတွေဖြစ်လာတဲ့အခါကျတော့ဟိုစားလေးစားရင်ကောင်းမင်းဒီစားလေးစားရင်တော့ကောင်းမင်းစသည်ဖြင့်အာသာငန်းငန်းဖြစ်လာတဲ့အခါကျတော့ဒီစားလေးကိုတောင်းတဲ့အခါကျတော့ဒီအာသာလေးလို့ခေါ်တဲ့တဏှာကပေါ်လာတဲ့အခါကျတော့ဘဝစားခြင်းဒီဟာစားခြင်းဟိုဟာလေးလှုပ်ခြင်းဒီဟာလေးလှုပ်ခြင်းဟိုဟာလေးဝဲခြင်းနဲ့အဲ့ဒီလိုတဏှာရဲ့စစ်တပ်ကိုအလောင်းခံရတဲ့အခါကျတော့စတုဒ္ဓစစ်တပ်အနေစတုဒ္ဓမာနရဲ့စစ်တပ်အတိုက်ခံရတယ်တဲ့ဒါကြောင့်မလို့စတုဒ္ဓီတဏှာဘောင်းသတိတဏှာတဏှာတရားကိုအေသင်မာနဤစတုဒ္ဓီလေးခုများသောသေနာစစ်တပ်ဝီဘောင်းသတိဆိုအပ်ပါပေ၏တဲ့ကဲဘုန်းကြီးများဒီကနေ့တော့49ပါးရဲ့အစဖြစ်နေလို့မာနရဲ့စစ်တီ၄ခုတိုက်ခိုက်ခံရပုံလေးကိုတော့အကျဉ်းပြောပြီးတော့နောက်နေလေးကြာမှာပဲ49ပါးရဲ့တရားတော်များကိုအကျဉ်းတော်ဟောကြားပြတ်တာပါဖြစ်ပါတယ်ဘောဓုသဗ္ဗမင်္ဂလာတခံဓုသဗ္ဗအေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုခိဘောဓုတိဘောဓုသဗ္ဗမင်္ဂလာတခံဓုသဗ္ဗဒေဝတာသဗ္ဗဓမ္မ ानु ဘာဝေနတရာဒုခိဘောဓုတိဝါဒုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗသင်္ဃာ ानु ဘာဝေနတရာဒုခိဘွန်တုတိသဗ္ဗမင်္ဂလံခတိသောပိသောဗံတန္တရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာဒီဘဝတုဖြစ်ပါစေသတည်းသဗ္ဗဒေဝတာခတိကုန်သောနမျက်နာကောင်းနာအပေါင်းတို့သည်ရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဗ္ဗဗောဓ ानु ဘာဝေနသခတိကုန်သောဘုရားရှင်တို့၏ကုန်သောအမှုဘရောကြောင့်လောကသဗ္ဗဓမ္မ ानु ဘာဝေနသခတိကုသောတရားတို့ကုသော ानु ဘောကြောင့်လောကသဗ္ဗသင်္ဃာ ानु ဘာဝေနသခတိကုသောသင်္ဃာတို့တို့ကုသော ानु ဘောကြောင့်လောကဒေတုမကံတရားနာပရိသတ်ဘောင်းသူတော်ကောင်းတို့နှင့်တကားဧကဘာသူကဘာသာဘောင်းသူတော်ကောင်းတို့အားရာခခတိဒုက္ခိကိုသိနှပြသံမာချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း